อารมณ์มาดีด้วยจริงเตียวินวินลาลูกยาได้อขวัญยีผิดได้ด้วยเตียไม่วินวินลาแม่สนิทดีเจ้าเกยตัวแม่ลูกงกู้มุดิย่อเน้ตัวมาบ่เนาะถ้าอารมณ์มาดีด้วยก้าวในอลาลาตะคู่ลูกเจอลูกยาได้บ่แต่แม้ตะผักก็เปลี่ยนจริงโห MOU เนี่ยด้วยล่ะดิสุดในเนี่ยมา MOU สนิทเนี่ยนอกเสร็จด้วยဝင်လာမဲ့အလို့သမားတွေကဒီကိုဗစ်မတိုင်ခင်လူပေါင်း6000ကျော်လောက်ရှိတယ်စာချုပ်ချုပ်ထားတာဒီလူတွေနဲ့ပတ်သက်ပြီးတော့လက်ရှိဒီ MOU 288ယောက်ကိုတွင်းလိုက်တဲ့ဝန်ကြီးဌာနကခမရဘာတွေလုပ်ပေးမလဲပေါ့ဆက်ပြီးတော့လေဒါဒါမိကွန်းထုတ်ရမှာပေါ့ဒါကြောင့်လဲဆိုတော့ကိုဗစ်မတိုင်ခင်မှာဟိုကုန်ကြစိတ်တွေလူတယောက်ကို15သိန်းကနေ18သိန်းလောက်အထိကုန်ကြစိတ်ပေးပြီးတော့မှစာချုပ်ချုပ်ထားတယ်မြန်မာရှိပြအလို့သမား6000ကျော်နဲ့ပတ်သက်ပြီးတော့ဘသူတွေကဆက်ပြီးတော့ကူညီပေးမလဲပေါ့နော်အဲ့တော့အရင်စာချုပ်ချုပ်တာတဲ့သူတွေဝင်ခွင့်မရဘဲနဲ့အခုဒီ988ရောက်လက်တလောဒီစာချုပ်ချုပ်ပြီးတော့ထွက်လာလို့ရတယ်ဆိုတာကလေဒါဟာဒီအလို့သမားကြီးမှာတာဝန်ယူနေတဲ့ပုံကိုယ်တွေเนาะအထူးသဖြင့်ဒီလက်ရှိနိုင်ငံရေးခင်းကျင်းနဲ့ဆိုရင်တော့ဒီစစ်ကောင်စီခန့်အပ်ထားတဲ့ဝန်ကြီးဌာနကဘာတွေလုပ်လဲပေါ့ဒါဒါတွေကိုမေးရမှာပေါ့เนาะအဲ့တော့ MOU ဝင်ချင်းမဝင်ချင်းစတဲ့ MOU ဝင်လာတာကောင်းလာလို့မေးရင်တော့အလို့သမားတွေတရားဝင်ဝင်လာတာဖြစ်တဲ့အတွက်ကောင်းတာပေါ့ကျွန်တော်တို့အဖွဲ့ချီကတော့ဒီလိုမှတ်ချက်ပေးခြင်းဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ဒီကူကဒီဟိုမက်ဆောက်ဟိုမြောက်ဒီမက်ဆောက်တတားပေါ့နော်ဒီဟိုပြီးခဲ့တဲ့ဟိုနေလာ9ရက်နေ့ကသူတို့ဒီမနကန်ဆိုးရကနေဖွက်မယ်ဆိုပြီးတော့တတင်းနေကောလဟာကထွက်ခဲ့တာပေါ့တကယ်လည်းမဖွက်ဖြစ်ဘူးပေါ့နေလာ15ရက်နေ့ကျမှကြာရင်ပြန်ဖွက်မယ်ဆိုလည်းပဲတတင်းနေထပ်ထွက်တာပေါ့ဆိုတော့ဒီပုံမှာဟောဒီနေနဲ့ဟိုဘာများပြောချင်တာမျိုးရှိလဲပေါ့ဒီလိုဖွင့်ရင်ဟိုဘာတွေဟိုထူးခြားမှုရှိလာနိုင်မလဲပေါ့နော်ဟုတ်ကဲ့ဟိုတရားဖွင့်ရင်ဘာတွေထူးခြားမလဲဆိုတဲ့မိကုံးကတော့ရှင်းပါတယ်နော်ကိုဗစ်စဝင်ကလေးကနေဒီဆိုင်မြန်မာအမတ်1ချစ်ချီတရားဟာပိတ်ထားတာဆိုရင်နှစ်နှစ်ကျော်ခဲ့ပြီပေါ့နော်နှစ်နှစ်နဲ့နှစ်လရှိသွားပြီအဲ့ဒီနှစ်နှစ်နှစ်လနောက်ပိုင်းမှာအခြေခံတည်သူတွေပေါ့နော်ဒီစားဖို့နေအတွက်အခက်အခဲတွေပိုဆိုးလာတယ်ဒုက္ခတွေရောက်လာတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့နိုင်ငံကဟာလာကရင်ပြည်နယ်ဒီမြောက်ပြည်မြို့ဆိုလို့ရှိရင်ထိုင်းနိုင်ငံမဲဆောက်မြို့ကိုပဲဟာလာအားကိုးပြီးတော့မှစားတောက်ကုန်တော်တော်များများကမဲဆောက်ကနေပဲကူတန်းသွားလာတာတွေဝဲယူတာတွေရှိတယ်ပေါ့ဟုတ်လားဟိုပြည်တွင်းထဲကိုဝင်နေအခုမှရန်ကုန်မင်းလေးအထက်ဘက်ဝင်နေဒီလိုကုန်စည်စီးဆင်းတဲ့ကားကြီးတွေနဲ့ကုန်သွားတာကတပိုင်းပေါ့မြောက်ပြည်မြို့သူမြို့သားတွေတနင်္လာပိုင်းဝင်ရောက်ပြီးတော့အဲ့ဒါစားတောက်ကုန်တွေဝဲတာတွေနော်ဟိုဟာဟိုဟာပေါ့အချိန်ကလူတန်းစားတွေရဲ့အလားအလုံးလက်မဲ့ဖြစ်တဲ့သူတွေကိုဒီဟိုပါဗောနေကြာကူးတဲ့လက်မှတ်တွေနဲ့လာပြီးတော့အလုံးလုံးတာတွေအတွက်ပို့ပြီးတော့မှအဆင်ပြေသွားနိုင်တယ်ဗောတရားဖွင့်ခဲ့ဖွင့်ဖြစ်ခဲ့ရင်ဗောနော်ဟုတ်ကဲ့ပြဆိုတော့နောက်တစ်ခုကဘောနော်ဒီဟိုတရားဖွင့်ဖို့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထိုင်းနဲ့မြန်မာနဲ့နေဆက်ကိနဲ့ပတ်သက်ပြီးတော့ဒီအဆင်ပြေဖြစ်နေပြီလားဗောထိုင်းကတော့အစိုးရကလေးကနေအဆင်ပြေဖြစ်ပါတယ်လွန်ခဲ့တဲ့မတ်လကလေးလောက်ကနေသူတို့ဘက်ကအဆင်ပြေဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမတ်လမှာလည်းကျွန်တော်တို့အဲမြန်မာဘက်ကဒီမြောက်ပြည်မြို့မှာနောက်ဒီ၄ကီကောအဲရွာဒီမှာတိုက်ပွဲတွေကအဆက်မပြတ်ဖြစ်နေတယ်။နောက်ကျွန်တော်တို့ဒီစစ်ဆောင်ပြည်သူတွေပေါ့။ဒါလည်းဒီထိုင်းဘက်ကိုခိုလုံရတာတွေရှိတဲ့အခါကျတော့သူ့ဘက်ကတရားဖွင့်ဖို့ဘလောက်ပဲကြိုးစားကြိုးစားမဖြစ်နိုင်ဘူးပေါ့နော်။နောက်တစ်ခုကတရားဖွင့်ဖို့ဆိုတာကနိုင်ငံလုံးဖွင့်မှဖွင့်လို့ရမယ်ကိစ္စဖြစ်တဲ့အတွက်ထိုင်းကဘလောက်ပဲအဆင်ပြေဖြစ်နေပါစီပေါ့။အခုလည်းထိုင်းကအဆင်ပြေပါပဲ။ဟလာသူနိုင်ငံရဲ့အခြေခံအရာရှင်ဝန်ထမ်းကောအာဒီလုံခြုံရေးအရာရောဖွင့်မဲ့ဟိုဟာအနေထားအထိပေါ့နော်အားလုံးအဆင်ပြေဖြစ်နေပြီနောက်ဆုံးဝင်လာမဲ့တစ်ဖက်နိုင်ငံသားတွေကိုပေါ့မှာဒီစစ်စစ်တဲ့လာဝကမှာစစ်စစ်မဲ့ဒီဆက်တွေအားအားလုံးအဆင်ပြေဖြစ်နေပြီဒါပေမဲ့ကျွန်တော်တို့အာမြန်မာနိုင်ငံသားတယောက်အနေနဲ့ဖြစ်တာရဲ့လက်ရှိကိုယ်နိုင်ငံရဲ့နိုင်ငံရေးအခြေအနေကိုပြန်ပြီးတော့မှကြည့်လိုက်ရင်ကျွန်တော်တို့နိုင်ငံဘက်ကဒီလာမဲ့15ရင်းနေဖွင့်မယ်လို့ဟလာထိုင်းဘက်ကိုပြောလိုက်ပြီမဲ့လေအဲကျွန်တော်ထင်ပါတယ်ပြင်ဆင်မှုတွေအများကြီးလိုအပ်ပါလိမ့်မယ်အော်သူတို့ကဒီဝန်ထမ်းလူအကျက်ဒီအစအဦးရဲ့ဒီစက်ရနေရရဲ့လူအကျက်ဒီပေါ့နော်အဝင်အထွက်တွေမှာလည်းကျွန်တော်တို့တကယ်ဖွင့်ဖြစ်သွားရင်တော့ကျွန်တော်တို့ပြည်သူတွေအများကြီးဟာလာစစ်ဆင်မှုတွေခံရပါလိမ့်မယ်ဆိုတော့ဒီတကယ်လို့ကောဒီဖွင့်ပြီဆိုရင်ကျွန်တော်တို့ဒီရွှေပြောင်းမြစ်မှာလုံသမားတွေနေတော့ပေါ့နော်တို့ဒီအဝင်ထွက်လုပ်မယ်ဆိုရင်တို့ဒီဟိုမြန်မာလုံသမားတွေနေဘာတွေပြည်ထားဖို့လိုလဲပေါ့ဆိုတော့လက်ရှိကျွန်တော်တို့အဖွဲ့အစည်းကထိုင်းနိုင်ငံထဲမှာမြန်မာရွှေပြောင်းလုံသမားကိုကူညီဆောက်ရှောက်တဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ဒီလာမယ့်မေလ15ရက်နေ့မှာအမှန်တကယ်ပဲနိုင်ငံကြီးကြီးတရားအမှတ်1ပြန်လည်ဖွင့်ခဲ့လို့အရင်လိုပဲလွတ်လွတ်လပ်လပ်သွားလာလို့ရခဲ့ရင်တော့မှအရင်လိုအလွဲတကူပြန်ပြီးတော့မိခင်နိုင်ငံကိုဝင်ဖို့ဆိုတာမလွယ်ဘူးအခက်အခဲတွေရှိနိုင်တယ်အဲ့ဒီအခက်အခဲကဘာလဲဆိုတော့မြန်မာဘက်အချမ်းကိုကျွန်တော်တို့ပြန်မရောက်ခင်ကျွန်တော်တို့စိတ်ခံစားချက်အရဒီဖေဖော်ဝါရီ1ရက်နေ့လွန်ခဲ့တဲ့အဲ့ဒီအချိန်မှာအာနာသိမ်းပြီးနောက်ပိုင်းမှာကျွန်တော်တို့ရဲ့ဖုန်းတွေထဲမှာရှိတဲ့ဓာတ်ပုံတွေဗီဒီယိုတွေပေါ့
เออล่ะพี่ดูที่เอาเยอะสิขันซาเจียชีได้ไม่แต่ในบารีตาดีกูอ่ะล่ะยามาแบบก็ตีจับว่าสิเสบีดออ่ะล่ะพิจารณาชาเลยไหมทุกข์ไปเลยไหมตาลีดีดิเช่แล้วทุกข์ก็จันทร์รู้ดีมามีดาวสุดใหญ่พิจารณาได้ขาดใจเออเบบว่าพ่อเป็นมานี่เลยสุราดีกูจันทร์รู้ว่าปัสสาวะปีบีดอต้องชูบีดอเห็นดูเล่นเหวี่ยงเอาลูกยามามาหูเห็นยาดาวสุราลูกจันทร์รู้กันเขาเองว่าพ่อแกมาเขาเองจันทร์รู้ยามามาบูดีนี่ไปยามเองยามามาบูดีนี่จันทร์รู้สิขันยามเองအဲ့ဒီမှာမှတ်တမ်းယူတာတွေဂျပုန်ရိုက်တာတွေမိတူကူးတာတွေဟလာမြန်မာဘက်ကတေချာပေါ့ဒီလိုအပြုမှုတွေနဲ့တီတူကိုဆက်ဆံနိုင်မယ်အဲ့ဒါတေချာပေါ့ပဲဒါကိုကျွန်တော်တို့အဲမြန်မာရှေ့ပြောင်းလို့တမားတွေဟလာမိခင်နိုင်ငံကိုတရားဝင်ပြောင်းဝင်လာတဲ့အခါပဋိဌာန်ကိုလိုအပ်တယ်အနာသိန်းစစ်ဆိုးရလက်ထက်မှာတကယ်လို့တရားပြန်ဖွင့်မယ်ဆိုတော့အရင်တော့အစ်နေနဲ့အခုအစ်နေနဲ့ဘယ်လိုမျိုးကွာဟမှုတွေဖြစ်လာနိုင်မလဲပေါ့နော်အများကြီးပေါ့နော်အရင်တော့ကကြတော့ကိုယ်နိုင်ငံကိုအဲကိုပြန်လာပဲလွတ်လွတ်လပ်လပ်ပြန်လာလို့ရမယ်ဆိုကြတဲ့ဆိုတဲ့ဇကားကိုအရင်တော့ကအဲ့ဒါရတားဆွေးလက်ထက်မှာနိုင်ငံတော်တိုင်ပင်ခံဒေါက်ဆန်းစုကြည်တောခဲ့တာတွေရှိတယ်ကိုယ်နိုင်ငံသားဟာကိုယ်နိုင်ငံကိုအချိန်မရွေးပြန်လာလို့ရတယ်ပြန်လာလို့လည်းရရမယ်ဆိုတဲ့ဟိုဟာအတုံးတုံးတွေကိုနိုင်ငံတော်တိုင်ပင်ခံပြောခဲ့တာတွေကြားဘူးတယ်ပေါ့အဲ့တော့ဒီအာနာသိမ်းပြီးနောက်ပိုင်းမှာကိုယ်နိုင်ငံတဲ့ကိုပြန်လာမယ်ဟလာအနည်းဆက်ဆုံးပြောရင်ထိုင်းကအရှင်ပြောင်းလို့တမားတွေကအရင်လိုလွယ်လင်းတကူပြန်လာလို့ရမယ်မထင်နဲ့တော့ခဲ့တဲ့၃လကတော့မှပြီးတော့ပြန်အဖြစ်နဲ့ထိုင်းလဝကကတရားနှစ်ကိုဒီချစ်ပြေတရားနှစ်အမှတ်နှစ်ကိုပြန်ဖို့တဲ့အချိန်မှာဟိုဘက်ကစစ်ဆေးတာတွေပါတယ်အများကြီးတွေ့ပြီးဟလာတချို့လိုလိုပါလိုလိုနဲ့မြန်မာပြည်သူတွေကိုမေးတယ်ဖုန်းတွေဆစ်တယ်နော်မင်းတို့ဟိုဟာဟိုအဖွဲ့အစည်းနဲ့ဆက်သွယ်ရှိတယ်ဒီလက်နက်ကိုင်အဖွဲ့အစည်းနဲ့ဆက်သွယ်ရှိသလားပါလားပေါ့လက်ရှိအာဏာသိမ်းတဲ့ဘက်မှာအဲဘယ်လိုသဘောရလဲလို့လူငယ်တွေရဲ့စိတ်ခံစားချက်ကိုမေးပြီးတော့အဲသူ့လူကိုယ်ပိုင်တာလုပ်ပြီးတော့အဲလူငယ်တွေကသူတို့ရဲ့စိတ်ခံစားချက်တွေကိုကျွန်တော်တို့တော့ဒီလိုအာဏာသိမ်းတာကိုမကြိုက်ဘူးလို့ပြောတာနဲ့ချက်ချင်းကုတ်ဆွဲပြီးတော့ခေါ်သွားတာတွေရှိခဲ့ဘူးလေလေဒါလေးတွေကိုရှင်းပြလို့တမားတွေတတိထားဖို့လိုအပ်တယ်နောက်ဆုံးနေ့နဲ့ဘောနော်ဒီကိုယ်နေနဲ့ဒီဟိုဘောဒီမှတ်ချက်ဗာများပြောချင်းပြောပေးချင်တာမျိုးရှိသေးလဲဘောနော်ဒီရှင်းပြမြတ်မှလို့တမားကြီးနဲ့ပတ်သက်ပြီးတော့ဟုတ်โอเคလက်ရှိဒီထိုင်းနိုင်ငံလည်းကိုပေါ့အခုလည်းတော်တော်များများပေါ့ဒီ Facebook တွေထဲမှာဟလာရှင်းပြောင်းလို့တမ MOU စနစ်နဲ့ထိုင်းကိုဒါပထမဦးဆုံးပေါ့ဒီ COVID ကာလနောက်ပိုင်းမှာပေါ့เนาะပထမဦးဆုံးဝင်လာခဲ့တယ်ပေါ့288ရောက်ဒါတွေနဲ့ပတ်သက်ပြီးတော့မှအားလုံးကသတင်းတွေထဲမှာတွေ့ကြပါလိမ့်မယ်သို့တော်လည်းအဲဘလို့ပဲဝင်လာပေါ့เนาะဒီဆက်ဆက်ပြီးကျွန်တော်တို့ကြည့်ကြတဲ့အချက်လက်သတင်းတွေကိုစောင့်ကြည့်ပါပေါ့ဒီလိုတမားတွေနဲ့ပတ်သက်ပြီးတော့မှဟလာဒီလိုလက်တော်စာချုပ်ချုပ်ပြီးတော့မှဝင်လာလို့ရတယ်ဆိုရင်နောက်အလုပ်သမားတွေပေါ့ COVID မတိုင်ခင်ကဆောတော်လေးကကျွန်တော်ပြောသလိုစာချုပ်ချုပ်ထားတဲ့အလုပ်သမား6000ကျော်ဝင်လာဖို့အတွက်ကိုဘသူတွေကတာဝန်ယူมาလဲအဲ့တော့ဒီသတင်းကိုတွေ့ရင်အဲ့ဒီစာချုပ်ချုပ်ထားတဲ့အလုပ်သမား6000ကျော်လုံးဟာလည်းမိမိတို့စာချုပ်ချုပ်ထားတဲ့သက်ဆိုင်ရာ agency တွေနဲ့ထိတ်ဆက်ပြီးတော့မှဒါတွေကိုမေးမြန်းဖို့လိုအပ်တယ်ပေါ့နော်နောက်ပြီးတော့ဒီထိုင်းနဲ့ကိုရောက်လာတဲ့အခါကျရင်လည်းအရင်လိုဟလာလွတ်လွတ်လပ်လပ်သွားလာဖို့မလွယ်အပ်သေးဘူးဒါ COVID ကာလလည်းဖြစ်နေတဲ့ဖြစ်တဲ့အတွက်ဒီထိုင်းအစိုးရရဲ့တည်ဆဲဥပဒေစီမီစီကန်းကြီးကိုလိုက်နာဖို့လိုအပ်တယ်ဆိုတဲ့အကြောင်းအလုပ်သမားတွေကိုပန်ကြားလိုတယ်ဗျာ